ကျွန်တော်မှနေ့တိုင်းပြဿနာပေါ်လာတာကလူနာတွေကဖလုတ်တာဆိုတဲ့ complaint နဲ့လာတယ်။လာပြီးရင်သူတို့ကဒါကိုပျောက်ချင်တယ်။အများဆုံးကျွန်တော်စီကိုရောက်လာနေရှိတာကနောက်ပိုင်းကဖလုတ်တာလို့ခေါ်တဲ့ကျမမျက်လုံးရှိမှရင်ကောင်လေးတွေပြန်နေတယ်အမဲဆက်လေးတွေပြန်နေတဲ့ပြဿနာကတော်တော်များလာတယ်တစ်ချိန်တော့တော့လူကြီးပိုင်းမှာများပြီးအခုအသက်30လောက်အရွယ်တွေမှာလည်းရှိလာကြတယ်ပြီးတော့ဒီဖလုတ်တာရဲ့သဘာဝကိုကျွန်တော်ရှင်းပြပါမယ်ကျွန်တော်မျက်လုံးထဲမှာမျက်လုံးဒီတင်းတင်းရင်းရင်းဖြစ်နေဖို့အတွက်ရေဒုဒေနှစ်ခုရှိတယ်တစ်ခုကအကွီးရက်ဆိုတဲ့ရေဒုဒေနဲ့ဒီကျွန်တော်တို့သဘာဝမှန်ဘလူးနော်လင်းစ်နဲ့မျက်စိအောင်လို့ retinal gland မှာ vitreous ဆိုတဲ့ jelly တခုရှိတယ်။အဲ vitreous ဆိုတဲ့ jelly ဒီကျွန်တော်တို့ဘလို့အနေထားရှိတယ်ဆိုတော့ semi solid ပေါ့နော်။အမဲစိလိုပဲပြပြခဲခဲရှိနေတယ်။အဲ့လိုပြခဲနေအောင်သူ့မှာဘာပါလဲဆိုတော့အဓိကနှစ်ချက်ပဲပါပါတယ်။တခုက collagen fiber ပါလေ။အဲ့ collagen fiber တွေကိုတခုနဲ့တခုနဲ့ကို hyaluronic acid ဆိုတဲ့ acid နဲ့ကတ်ထားတယ်။ကတ်ထားပြီး cohesive force ဖြစ်နေတယ်။အဲ့ collagen fiber ကြည့်ရင်တချို့ collagen fiber တွေကဒီ electric property နဲ့ကြည့်ရင်အနှုတ်လက္ခဏာတချို့ကအပေါင်းလက္ခဏာအနှုတ်နဲ့အပေါင်းနဲ့ဒွန်တွဲပြီးရှိနေကြမှာသူက coagulation formation နဲ့မျက်လုံးကန်ထားတော့မျက်လုံးတင်းတင်းရင်းဖြစ်နေရအကြောင်းမျိုးကြောင့် hyaluronic acid ညှော့နေွားတဲ့အခါမှာ collagen fiber လေးတွေကကွဲထက်လာတယ်ကွဲထက်လာလာတဲ့ဒီကိုကျွန်တော်မျက်လုံးရှိမှာ floater အနေနဲ့မြင်ရ floater ဆိုတဲ့စကားကအင်္ဂလိပ်စကားပေါ့နော်ဆိုတော့ floating တင်းမောကလည်းတင်းမောကိုလည်းကျွန်တော်ခေါ်ရင် floating လို့ခေါ်ရအောင်ကျွန်တော်တို့အရင်ဟိုပြန်ပြီးတော့ဆန်းစစ်ကြည့်ရင်တစ်ချိန်တော့ပြည်တွင်းရေရောင်းတရီကိုဆောင်ဌာနက ARD Floatier Company ဆိုပြီးသူတို့အင်္ဂလိပ်ကနာမည်ပေးခဲ့တယ်เนาะဆိုတာကဒီရေမျက်နှာမြင်ထဲမှာပေါ်တော့ပေါ်နေတဲ့တိကိုင်းတိခက်လေးတွေကလည်း Floater ပဲဒါမျိုးလုံးရှိမှာ Floater လေးတွေပေါ်လာတယ်အဲ Floater ပေါ်ရင်ကျွန်တော်တို့ကလူနာကိုဆန်းစစ်ကြည့်ရတယ်တဘောကျောက်ဖြစ်တဲ့ Floater လားဒါမှမဟုတ်ယောဂကျောက်ဖြစ်တဲ့ Floater လားအများစုဒီတဘောကျောက်ဖြစ်တဲ့ Floater ဖြစ်ပါတယ်အဲဘယ်လိုသိနိုင်မလဲလူနာကိုယ်၌ကသိနိုင်ပါတယ်ယောဂကြောင့်ဖြစ်တဲ့ဆိုရင်ယောဂကြောင့်မျက်စိကမှုံသွားတယ်နော်မျက်စိကမှုံသွားတယ်မျက်စိကနည်းနည်းနီးတယ်ကြိုက်တယ်ဖြစ်လာတယ်အဲ့ဒါဆိုရင်တော့ယောဂကြောင့်ဖြစ်တယ်အဲကျွန်တော်ဆရာအောင်တွေကတေးချာသူတို့ကြည့်တယ်ကြည့်ပြီးတဲ့အခါမှာယောဂကြောင့်ဖြစ်ရင်ယောဂကိုကုတယ်အဲကောင်းတာကယောဂကြောင့်ဖြစ်တဲ့ floater ကြီးမျက်စိမှုံသွားပြီးမျက်စိမှာကွယ်နိုင်တဲ့အန်ဒီရရှိပေမဲ့ကိုယ်ရင်ပျောက်သွားတယ်ဒါလူနာအစိတ်ချမ်းသာသွားတယ်ဒါပေမဲ့တဘာအရောက်ဖြစ်တဲ့ floater ဆိုတာကအသက်ကြီးလို့ hyaluronic acid ကညော့နေသွားတယ်နော်နောက်တစ်ခုကကျွန်တော်တို့လို minus power တက်တဲ့လူတွေမှာလည်း hyaluronic acid ကအသက်ငယ်ငယ်နဲ့ hyaluronic acid ကညော့နေသွားတယ်တချို့ကတော့ဒဏ်ရာကြောင့်ညော့နေသွားတာလည်းရှိတယ်နော်ဒါတော့အဲ့လိုမျိုးတဘာအရောက်ဖြစ်တဲ့ floater ကြီး NDM မပေးဘူးတို့တော့လည်းပျောက်လည်းမပျောက်ဘူးသူတက်ထည့်ပေးရမယ့်ဆေးလည်းမရှိဘူးဒါတော့ကျွန်တော်တို့မှနေ့တိုင်းပြဿနာပေါ်လာတာကလူနာတွေက floater ဆိုတဲ့ complaint နဲ့လာတယ်။လာပြီးရင်သူတို့ကဒါကိုပျောက်ချင်တယ်။ဟုတ်တော့ဟုတ်ပါရဲ့။ကိုယ်မျက်စိရှိမှာ pink လေးတွေပြန်နေတယ်လို့ပါညာ။သူကလည်းပြောပြောကျွန်တော် pink လေးပြန်နေတယ်လို့ light ဖွင့်လိုက်တယ်။တို့တော့လည်းမိလည်းမမိဘူး။အဲနောက်မှကြည့်ထားပြီ။မျိုးလုံးထဲမှာရောက်လို့ထင်ရင်စီမူဆက်ဆရာကြည့်ပေးပါဦး။မှန်ပါတယ်။ကျွန်တော်တို့ကသူ့ကိုတေချာတငယ်အိမ်ကိုချဲ့တယ်၊ကြည့်တယ်၊လိုအပ်လို့ရှိရင် OCT လို့ခေါ်တဲ့ Optical Coherent Tomography ဒီနေရာဖြင့် CT scan တဘောမျိုးပေါ့နော်။မျက်စိအောင်လွာ retina ရဲ့တွဲလေးအလုံးကိုအလွှာလိုက်ကျွန်တော်ပြင်စစ်တယ်တို့တော့ဘာယောဂါမှမရှိပါဘူးเนาะပြောသူကဖြစ်တာလေတဘာအရောက်ဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ကိုကုသတဲ့ဈေးလည်းမရှိဘူးဘာကြောင့်လဲဆိုတော့သူဖြစ်တဲ့အကြောင်းရင်းဒီ hyaluronic acid ဆိုတဲ့ acid တက်ခုညော့နေွားလို့ဖြစ်တော့အဲ့ဒီ hyaluronic acid ကိုမျက်စင်းစည်းနေတော့တော့လကောင်းတောက်စည်းနေတော့လကောင်းအခုချိန်ထိဘယ်ဓာတ်ခွဲကမ်းမှမပေါ်ထုတ်နိုင်သေးတဲ့အတွက်ကြောင့်မို့လို့hyaluronic acid ကိုမျက်လုံးထဲမှာ replace ကျွန်တော်တို့ကမလုပ်နိုင်ဘူးမလုပ်နိုင်တဲ့အကြောင်းမို့လို့အချိန်တုန်းကတော့ကျွန်တော်တို့က acid ဆိုတဲ့အကြောင်းမို့လို့ကျွန်တော်တို့လူတွေတောက်တုံးလို့ရတဲ့ acid ဒီ ascorbic acid high dose of vitamin C ကိုကျွန်တော်တို့ပေးတယ်ဒါပေမဲ့တကယ်လက်တွေ့မပြောတော့ကျွန်တော်တို့ကလူနာနားလဲအောင်ပဲရှင်းပြလိုက်တယ်ဆေးမပေးဘူးဆေးမပေးတော့တချို့လူနာမကျေနပ်ဘူးအဲကျွန်တော်ရှင်းပြရတယ်ဘယ်လိုရှင်းပြရလဲဆိုတော့ဒါတဘာအလျောက်ဖြစ်တာကိုယ်မလို့ဘူးနော်ဟိုအန်ဒီရလည်းမပေးဘူးအသက်ကြီးလို့ဇင်းရှူတယ်လို့ပဲသဘောထားပါဘာလို့ကျွန်တော်ခင်ဗျားကိုဆေးပေးရင်တော့ခင်ဗျားစိတ်ချမ်းသာသွားမယ်ဒါစိတ်ချမ်းသာသွားပြင်မဲ့ဆေးချိန်အထိနဲ့6လတနည်းကြာလို့မှမပြောက်ဘူးဆိုရင် तू ကစိတ်
ปูที่แค่ว่าฮะงาโยกงาเราไม่ลงมายาเราไม่ดีเสียวมาซีปีดาดอกมาไม่พี่เอาวิสุวีดอกขันร่างวิพีลามีหลุดเล่มอะไรจะเอาบุกเข้าซีไม่พี่ดาวะลูกจงรับพิจารณาเนาะยังวันที่เนี้ยว่าคนยีเต้นลงจังเสียงพี่อาจารย์นะมีอาซูรอฟลูดาดีดีไม่ใช่ลีดีดีแต่ว่าไอ้เจ้าพี่เต้จะเอาบุกไม่พี่เอาบุกอันเดียเลยไม่ไปบุกแต่จีโร่สิบเอ็มชูเรียสรู้รู้ไปตัวท้าวะสิบเอ็มชูราบรู้มาไม่ใจบุกรู้เลยสิบเอ็มชูราเราชูมาเนาะดีฟลูดาเลยเว้ยจีโร่เว้ยป้าตรงนั้นจะเป็นตะช้องชูเลยนะช้องชูเลยนับไปถึงเขาลงชูอยู่ด้วยเว้ยป้าตรงนั้นเดซเซ่ปอเลยเนซเซ่ปอเลยนับไปมาเซ่เลยเดียร์มีอะไรพิจารณาด้วยช่วงอะไรพี่ว่าเลยสุดท้ายพี่ลุชีเลยมามาเลยพี่ว่าเราจุดเทนเนสุรากาดีฟลูดาดีอ่ะตัวยุ่ยเลยการนั้นฟลูดายุ่ยเนี่ยข้ามามีคนเนี่ยเลบูมาไม่ใช่ไปเนี่ยถ้าก็ยาววายเนี่ยตัวพี่ว่าเดี๋ยวคันซาที่เขาไม่พี่ว่าโอเคนะ Caring for well-being.